Ja, nee. Wow.혜연이, 혜연이, 너 밥이 니자. 오, 내가 봐. 자우자, 너가 비하나, 너 매일만 내 비하나, 자나. 혜연, 까먹은 길 하자, 아노. 드라마에 좋은 일이네. 너가 오면 까오네. 혜연, 아, 드라마에 좀 좋은. 마음만 잔다, 안 하면 쉬우. 되게 난이다. 내 까나 도와서 오면 봐. 까오면 매일 타니, 아, 뭐다. 생비 홀룸에, 리룸에네. 매일 하루 스파라이 부비야. 哎呀，没有，哎，都该别的没有，啊，搞嘛哩？我给他变别进来没有？没，他忙哩，跑哩啦。哎呀，忙跑哩啊，忙不过。这个单我等下给他背他来，让我们找回去啊不？哎呀，没找回去嘞，没有嘞，我，把路搞不了，甩脱了。哎呀，我追了。哎呀，怕我追了，对吗？没人搞路啊，等下进来没过。地头靠没人不看没路，不都看没嘛嘞？哎呀，等下进来是啊嘞，谁要从车上来都搞烂了哩。 我买的我，用我啥子也成。哟，阿婆。嗯。哎呀，明天我要摘得了谁？摘得了表，对吗？让你家给他下边农民来开表了。啊，哎呀，我想我没有阿姐，明天三楼我来下呢，我没好地方。哦，晓得你要叫我变身他们的吧？哟，哦，晓得你要叫我变身他们的吧？哟，哦，今天要遇到了，我们骗他们了。哎呀，阿罗家了。阿婆，哎，阿表来了，爸妈表达说。 我爸后背我骗来了，俺这不等俺了，还背。不对不对，都里面过一个黄的背。过一个，啊，后面那家背了。啊，都弄骗来了，没来。啊，没表了也没来哇。这个大家伙，第一都买的面，第二看骗来。没生啥计划，这个到六军路一带人来想的，俺娘以为骗来了。哈？哦，来了。所以说，俺表没你的，俺没弄过呢。好嘞。 过年啊哩，嗯，过年没交多少吧？对呀，万多吧。我先要比谁的养活老爹，不要了看别人生的比谁的手头钱，谁稳当？给他们表看一下，办下路数了。爱被骗的人哪样？比我都不认识，给他们不认识。哎呀，没表的不认识了，哎，交多少手背呀？这还骗了钱没来呢？哎，别我老想哎。 我想来给他来培养培养呢。高压人那边要不，哎，这都快老多不？哎呀呀，哎呀呀，哎呀，贵，我哎呀，贵，请你过来，你别忙着。 啊，没啊，今天刚遇到的哩啵，没过我个，哎，今嘛白陪我出去玩来是吧？地上我阿伯哩，俺俩家木来过有，估计你讲，谁家的你阿伯过耶？打打打那过，哎，我给他项目对象我也过。为了个讲别么子表啊？那有嘛哇？不有些打六斤的有几个有嘛对象？你怎么？ 没有空嘛，不就是嘛？你还养我干啥？又生不啥的？生我啥了？没养我，亲戚骗了鬼！就那生那样，比我们生鬼呀！哎，给他哦，没别别的你呢，伢子养我来，空都没别。
喂，喂，喂，边样你啊？喂，喂。可以。你好低的哇，爸妈来了高呀，没人在家教你，来啦。哎呀，爹妈没人管你了，不老家了，爸妈在家教你，别让在家教苦了。啊，过意不丢喏，现在没事没，啊，过事没过耶，这老姑娘中了啊。哎，爹妈没事的哇，呀，伢们跟着来学。No, ini wah, Facebook apa lagi ada ya bumi ni, siapa mungkin, hobi lah, no? Kena ngaji cula yang wah. You know, I just want to say, Pasaka, I'm not talking about it.
တိတ်ဆိတ်နေအချိန်တွေရှိရတယ်။ကိုငါးချိန်နေအဲ့လိုဖြစ်နေ။ Yeah. မင်းကနော်ကိုတငယ်ချင်းကိုလင်းနေတယ်လို့ပဲ။ဒီနေ့ကလည်းပေါင်းလာတယ်ကြားတယ်။အာမင်းအပြေဆုံး။ Yeah. မင်းနှင်းနေကြခံစားနေရမဟုတ်လား။မင်းကလင်းနေပေါ့ကို။ဟုတ်ငါဘယ်လိုဖြစ်နေလဲဒီလား။ခုချင်းနေဟာဘာမှမရှိတဲ့နေရာတစ်ခုမှာငါတယောက်တည်းပိတ်မိနေတယ်ခံစားနေရတယ်ဘာဖြစ်ကောငါလည်းမျိုးအတွက်နဲ့ကိုညီပေးရှင်နေပါပြီလားဒါပေမဲ့ငါလည်းဘယ်လိုနည်းနဲ့မျိုးကိုညီပေးရမလဲငါလည်းမသိဘူးဟုတ်ကဲ့ဒီလိုပဲစဉ်းစားလိုက်ပေါ့မင်းစီကဝီကျေးပါလို့ဆက်လိုက်တယ်ပုံထားလိုက်ပေါ့နော်အဲ့ပေါ့ငါဝက်လက်နဲ့လို့ပြောမှာပေါ့ဟုတ်လဲဆိုတော့အရင်တော့ကအချစ်တွေကိုလုံးဝတောင်းမထားခဲ့ဘူးရှိသမျှကောင်းပါလေနဲ့ကောင်းမှပတ်ရှုပ်တယ်ခုလည်းကြောက်မတကယ်အရင်ချစ်ပါရဲ့ဆိုရယ်နွဲ့နွဲ့နေကြပါလောကရံကောပြန်ပလီသွားတယ်ငါတို့ငယ်ငယ်တုန်းကလူကြီးပြောနေကြစကားတခုရှိတယ်မီးဆိုတာပူတယ်တဲ့မစော့ရဘူးလေဒါပဲကွာဘယ်ကလေးကသူ့မိဘစကားနားထောင်ပြီးတော့အဲ့မျိုးတော့မစော့ဘူးလေခေါင်းစော့ကြတာလေဒါပေမဲ့အဲ့လိုစော့ပြီးမှဒီမီးကပေါ်ပါလားဆိုပြီးတော့ဘာလို့ပြောလဲเออง่าแล้วติดอยู่บาเว้ยง่าเลยปูหลองพี่แล้วเหงิมรู้เว้ยだแม้ง่าเนี่ยปูหลองหมดเลยอ่ะคู่เฉยๆเหงิมน่ะเดี๋ยวง่าไอ้กิ๊กสาวเนี่ยบดุอพ่นเปียวแล้วบดุยินพ่นมาไม่ติดาเมียกว่าอ้าลงยินพ่นแล้วอย่างแพลตฟอร์มทุกคู่ชื่อเลยမင်းခံစားနေရဟောပို့ဆိုတယ်လေအတင်းနေပြီးချင်းပါမင်းနဲ့ထက်တူကြနေရခံစားချက်တွေရှိတယ်ရှိမယ်ပြီးတော့မင်းကိုနှစ်သက်ပြီးတယ်ရှိလာတယ်နေစတော့ကွာပြတ်တော့ဟာမင်းပြောရမစိုးပါဘူးကြားရကွာကိုယ်ကောက်တယ်တော့ဟိုခဏခဏလေးကိုစတီကလေးပါအီမိုဂျီလေးနဲ့လေနည်းနည်းမင်းခံစားရတာတင်မှာပို့ပြီးပေါ်ထင်သွားပါ့။အားရပါမယ်။ကို feelings ဆိုတာပေါ့ feelings ကိုစတီကလေးရောအီမိုဂျီရောเดี๋ยว post เนี่ย tweet ไว้แล้วอืมไม่คู่ไว้พัดฉิบเลยอ่ะไม่เมียบาลุไม่ได้อ่ะพาพี่อ่ะมันเลยรู้แหละเนเน่ปะทะไปยีท่าอ่ะดิถูกต้องถูกป่ะแต่แม้เนเน่เมียก็ได้ยีท่ามาหมดตัวนามเมียไม่ป่าวสุบิงเนี่ยนุ้ยยีเหยท่าเลยสัวอติตาเลยเลยมาเมียนวยโอเวเยเยอชาโดเวเยเยดาตุกอกมาตูเยอ่ะดิวินัมไซมาอูมั้ยไซเนมไซงสัวอะรอนวยตะบอบาตูเลคู่ฉิงนาซูยิงตอตอลีขันซายาบิยอนองดายะนีลอกบิยอมาทินเลยนองดายะบิซูเรอ่ะตูม้าลุทาโลเวเลยซากะเรอะมาไม่ลุทาอูซูยิงนองดายะเสียแลไม่รู้เลยလူတိုင်းကအမှားနဲ့တော့ဖယ်ကင်းမလဲလို့ရ
အဓိကအမအုပ်တည်ပြီးအမှန်ကိုပြင်ဖို့ပဲမယ်မယ်မအနွေးနဲ့သူမျိုးအစင်ကြီးစီချင်လာလားအလူရေလည်းမဟုတ်ပါဘေးလူတွေဖြစ်တဲ့အမအုပ်ကသူ့ post ကိုမြင်ပြီးတော့ခံစားနေရတယ်ကာယကရှင်ဖြစ်တဲ့နွေးကဘာမှမခံစားသလိုဖြစ်နေရောအမအံ့ဩနေတာခံစားရတာပေါ့မယ်လူ့ပေါ်မှာလည်းနည်းနည်းများတော့တိုက်ရမှုရှိရပေါ့ဒါမဲ့နှွေးဒီကြောင်းလည်းစဉ်းစားကျင်သေးပါဦးမိုင်းစဉ်းလည်းစဉ်းစားနိုင်သေးဘူးနှွေးရဲ့အုံနောက်ထဲရရောရှင်ဘက်ထဲပါဒီကိစ္စတွေထုတ်ထားရဆိုပါတော့အဲ့ဒါကြောင့်မယမင်းလည်းနှွေးကိုတကယ်ခင်တယ်ဆိုလို့ရှင်သူနဲ့ပတ်သက်တဲ့အကြောင်းတွေကိုနှွေးစီယူမလာပါနဲ့နော်ဟယ်လိုတာဖုန်းခိုင်တာသေးလားယမေဘယ်တောင်ကြားလားဟယ်လိုဟုတ်ကြားပါရဲ့မေဟုတ်ဘာပြန်ပြောဘာပြန်ပြောရမလဲကိုစဉ်းစားရင်းနဲ့ဘာပြောလို့ပြောမှမသိဘူးဖြစ်သွားတာခိုင်းထားပါတယ်ဘာလဲဟုတ်တာမှာမေဦးတို့ပြောဆက်စကားမရှိတော့ဆိုတော့ပေါ့လားအဲ့လိုမဟုတ်ပါဘူးမေဦးရဲ့ဒါပေမဲ့အဲ့တဘောမျိုးလည်းဖြစ်ကောင်းဖြစ်နိုင်တာပဲလေဟုတ်မေဦးကတော့ကျွန်တော်တို့ပြောချင်ရှိမှာထင်တယ်နော်ရှိရလေရှိလို့လည်းအခုလိုဖုန်းဆက်တာပေါ့ကျမရှင်နဲ့အပြင်မှာအေးဆေးတွေ့ပြီးတော့စကားပြောချင်တယ်။ရှင်အဆင်ပြေမယ်ဆိုရင်ပေါ့လေ။ကျွန်တော်အဆင်မပြေတော့ဘူးမေဦးရဲ့ဟိုမေဦးနဲ့လူချင်းတွေ့ဖို့ကျွန်တော်အဆင်မပြေဘူးကပြောစားရှိလို့ရှင်ကျွန်တော်ဖုန်းနဲ့ပြောပါလာရဲ့။ဟောဟုတ်တာရဲ့မေဦးနဲ့မျက်နှာချင်းမဆိုင်ခင်လောက်အောင်ဖြစ်နေပြီပေါ့။ကျမရှင်ကဘာများနေနေတာလောက်ခဲ့မေဦးလဲ။ဟောမဟုတ်ဟုတ်ပါဘူးကျွန်တော်ပြောချင်တဲ့ရည်ရွယ်ချက်ကအဲ့လိုမဟုတ်ပါဘူး။ကျွန်တော်အခုမေဦးနဲ့တွေ့ဖို့ကျွန်တော်အချိန်မရသေးလို့ပါကျွန်တော်အလုပ်တွေနည်းနည်းရှုပ်နေလို့လေ။ကျွန်တော် RNA ဈာမဟိုဖုန်းခေါ်ပြီးတည့်ရတွေ့ဖို့ပြောချင်ပါတယ်နော်ကျွန်တော်တော့ရမယ်နော်ဒါပဲငါဘက်ကလုံးသွားသလားသီစိတ်တယ်မတော်လို့ရဲ့ချာနေကြတဲ့လေးမကြားပါဆက်တော့မှာမကြောက်တဲ့စဉ်းစားကောင်းနေလဲရမ်းချောင်းနေကွာနောက်အကြံလေးပါလေးပေးပါအောင်အကြံပေးရမယ်ဟုတ်လားညို့မှာမေးပါအောင်နေအဲ့ဥဒ္ဒါဆိုတဲ့လူကိုကလူကြီးတို့မြူကြီးတို့တွားလို့တော့ကိုလေးအကြံပေးပါအောင်ဆိုပြီးတော့နေငေါ့မေးဘူးလို့လားအခုမှလာပြီတော့အေးပါဟဲ့အခုမှတော့စကနာမထိုးနေပါနဲ့တော့ငုံငါချင်းနဲ့တကယ်ကိုအချင်းနဲ့ချက်ချင်းရောက်နေလို့ပါဟာဥဒ္ဒါငေါ့မျက်နှာချင်းမဆိုင်ခင်လောက်အောင်ဖြစ်နေတာအဲ့လိုပြောလဲနေမဲလုတ်ခဲ့ရလေဟာဘယ်သူမပြုတ်မိမိမူတဲ့ငါတော့ဝမ်းတာလေနင်းလိုဟာမျိုးကလည်းလေတစ်ခါတော့ခံအောင်ပါပဲအခုတော့ဟိုတငယ်ကနင်းကိုပလစ်ပြီးမလား
မေဘူးနင်းကတခုလုံးမေဘူးမင်းနင်းအမှန်တိုင်းဖြေမေးလေပါမင်းနင်းကလည်းအမှန်တိုင်းဖြေလားမဖြေဘူးလားဆိုတော့အရင်ပြောပါဦးအေးဖြေမယ်မေးနင်းအဲ့ဒီရောက်ပုံမှာတကယ်ပဲခံစားချက်ရှိနေတယ်နင်းလိုလိုလုံးမဖြေနဲ့နော်တခြားစဉ်းစားရင်မဖြေအေးဟုတ်တယ်ငါသူ့ပေါ်ကိုယ်ပိုင်ခံစားချက်ရှိနေတော့ဟုတ်တယ်ဟာပြောကွာအဲ့ခံစားချက်ကိုလည်းငါထုတ်ပြချင်တယ်ဒါပေမဲ့ခက်တာဟာသူငါ့ကိုရှောင်နေတာပြဿနာဟာ तू ရှောင်နေတယ်ဆိုတော့လေဟာအချိန်တစ်ခုထိပါပဲမိမ तू နဲ့ပတ်သက်ပြီးတော့ခံစားချက်ရှိနေတာတေချာရဲ့မင်းဒီခေါက် तू နဲ့တွေ့တဲ့အခါကျရင်မင်းစိတ်အင်းနဲ့ဆက်ဆံကြည့်လိုက်ပါလားအခုခုတော့ထူးခြားပြောင်းလဲလာနေမယ်လို့ငါထင်တယ်ဟာတကယ်ကြီးအင်းလူတယောက်ကိုမလို့အပန်းနဲ့လှည့်စားနေရတာဘာတိတ်ပဲမှမရှိဘူးငါတို့ထပ်ပြီးတော့မပြေးပါနဲ့ဟာ။ဒီမှာမလေးလိုစဉ်းစားထားပြီလားပါ။သူ့နောက်ကတွေ့ရခါကြရင်ကုံလုံးရှင်းပြပြီးတော့ဝန်ခံဖို့ဆုံးဖြတ်ထားပြီးသားပါ။သူကတော့နောက်တစ်ချိန်ခွင့်ရင်ပြေးမယ်ဆိုရပေါ့အပေါ်မှာရှင်တို့၄ယောက်ပေါင်းပြီးတော့လိန်ညာလျှို့ဝှက်ထားမျိုးရှိလားတန်းစင်ဘလို့မင်းနေတာလဲဗျာကျွန်တော်တို့တကယ်ချင်းလေးတော့တန်းစင်ဘာလို့လဲရမှာလဲပြောမယ်ဆိုလို့ရှင်တို့အเจ้าကနှစ်ချက်ရှိရကိုအော်တာပထမတစ်ချက်ကရှင်တို့၄ယောက်စလုံးအတူတူရှိနေပါရနဲ့ဂီတာဘလိုင်းပျောက်သွားတယ်နောက်တစ်ချက်ကရှင်တို့၄ယောက်စလုံးအတူတူဂီတာကိုရှာနေပါတယ်ဆိုတာတော့မှဂီတာခုချင်းရှာမတွေ့ဘူးလေအဲ့တော့ရှင်တို့ကတောင်တကယ်ရှာလားမရှာလားဆိုတော့ကျမတန်တရားဝင်နေပြီကိုအရတာအဲ့ဆိုအဲ့တန်တရားခေါင်းထဲထုတ်လိုက်ပါဒီမှာကျွန်တော်တို့လည်းအတန်နဲ့ဆိုစူးစားပြီးရှာနေရမှာဒါပေမဲ့မတွေ့သေးရတော့ကျွန်တော်မတက်နိုင်ဘူးအချိန်မတန်လို့မတွေ့သေးရလားဒါမှမဟုတ်တိလွဲလွဲနေရတော့ကျွန်တော်လည်းမသိတော့ဘူးကွာကျွန်တော်အာရုံနောက်တယ်တကယ်ဆိုရင်ကျမလည်းအခုလိုစကားတွေကိုရှင့်ကိုပြောချင်ပါဘူးကျမရှင့်ကိုဂီတာငါးပေးထားရဲဆိုပေမဲ့ဂီတာပိုင်းရှင့်အစ်ကကျမမှမဟုတ်တာအဲ့ပြောမှနည်းနည်းတော့ခက်တယ်ကိုရတာ။အဲ့ခက်နေခက်နေ။ခက်တာပိုင်းရှာတန်တင်နေမို့။အဲ့လူစမ်းလား။ကျွန်တော်တောက်လျှောက်ဒီမောင်မခင်ရတန်တင်လို့ပဲထင်နေတာ။အဆောပိုင်းရှာပြီ။မေကုန်းတိုင်းမှာအဖြစ်မရှိဘူးလို့ရှင့်ကျွန်မပြောခဲ့ဘူးပါ။အဲ့တော့ဒီမောင်ဝင်ကတားရဲ့ပိုင်းရှာကဘသူလဲဆိုရင်မေကုန်းမှလည်းအဖြစ်ရှိမင်းကိုရတာ။ရှင့်လည်းဖြစ်နိုင်တယ်လို့ကျွန်မလည်းဖြစ်နိုင်တယ်။ချစ်ချင်းမြတ်တောင်တန်မိုးထားရတဲ့သူလို့ဆိုပါရှင်ဖြစ်နိုင်တယ်ပေါ့ရတာ။အဲစကားတော့ကျွန်တော်တို့စိတ်ဝင်စားပါမယ်။တန်းစီဆုံးပါလေ။လှုပ်ဝှက်ချက်တွေအများကြီးရှိနေရတော့။တန်းစီကျွန်တော်တန်းစီအကြောင်းကိုဒီထက်ပိုပြီးတည်ဝင်ရတည်လို့ရမှာ။ကျမလူစိတ်ဝင်စားတာခံချင်းတော့တမင်တသက်ချင်းလှုပ်ဝှက်ထားတာမျိုးမဟုတ်တာ။မူရင်းဗီဇာကြောင့်လည်းဖြစ်နိုင်တယ်လို့တခြားလူသိမခံကျင်တဲ့ကိစ္စတွေရှိလို့လည်းဖြစ်နေနိုင်တာပဲလေအဆွေတော့ကျမကိုခွင့်ပြုပါအောင်ကိုရတာအော်ဂီတာလေးကိုတော့တွေ့အောင်ရှာပေးစေချင်ပါတယ်hello ကိုနာပြောကိုကြောစွာရဲ့တော်သေးတာပေါ့ဗျာဒီကောဖုံးမကန်ပြီဆိုရင်ကစားစီကိုကျွန်တော်ကိုယ်တိုင်လာတွေ့မလို့ဘာကိစ္စရေးကြည့်နေတာရောဘာတွေဝိုင်းနေတာလဲခက်ပြောက်ဘာကိစ္စမောင်ဝင်ဂီတာကိစ္စလွယ်လို့ဘာပြောမှာလဲဗျာခမ ्या ပြောတဲ့ဈေးတိုင်းကြုတ်ပေးဝယ်မယ်ဒါနဲ့ခမ ्या စီမှာအဲ့မောင်ဝင်ဂီတာရှိသေးလားသိရှိတာပေါ့ဗျာ
ခင်ဗျားအသေးအံလိုချင်မယ်မသိလို့ကျုပ်ကတိန်းတာဒါဆိုရင်ရောင်းဝယ်ဖြစ်ပြီပါဟုတ်ပြီလားတိတ်တည်ကြတာပေါ့ဗျာကျုပ်ကခင်ဗျားကိုငူလွဲဖို့အစင်းသေးမယ်ဟုတ်ပြီလားကျော်သွားအဲ့လိုမျိုးကိစ္စတွေဆိုလို့ရှိရင်မလောပါဘူးခုယူပြတာတည်ကြရမလားအေးစေးပေါ့ဆိုတော့ဘေးယူကိစ္စကျုပ်ဖုန်းဆက်လိုက်မယ်လေနော်ယူပြတာတည်ကြဆိုရင်ပြီးရပါโอเคဗျာအဲ့ဒါဆိုစီးဘူးโอเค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  cheers ပဆိုတာတော့ဆိုတာငါမင်းကိုတိကျပြောပြလိုက်မင်းကြောက်သွားမှာငါဘာမှတခါမှအဲ့လိုအိမ်မက်မျိုးမမက်ဘူးဒါပထမဆုံးပဲအဲ့ကိတာရောက်လာပြီးမမက်တာကွာတခုတော့တခုကိုကြီးကိုကြီးကျွန်တော်ပြောသားပဲไอ้กีตาร์ช่อชิบาเลยลูกจนเราเปล่าแล้วกูยังไม่ช่อกูกูอีกูไหนตื้อมายงไม่มาล่ะกูกูดูโลเปียกูทีนี้เราเนาะกูอีกันนี่มาจนเราไล่เปียดิเปียเนาะโหจนคันนี้มาเจอแต่ไม่เอ๋อหรอกว่ะเปียเนาะดูบ่กูอีเนาะดูบ่กูจนจ๊อกหลุบ่ะเปียเนาะซ่าๆๆแม่งส่องนี่ค้องนี่ตาโอ้ยจนเอาไอ้หล่อมาละThank you.
ကိုကြီးကိုကြီးတရားလာပြီလားတော်လေးရောကိုကြီးကျွန်တော်တော့လက်ပြဘာလို့လုံးဝမသိဘူးဖြစ်နေလဲဆောင်းဦးဒီပုံစံတော့လဲဆောင်းဦးရဖုံးမကန်ဘူးဆောင်းဦးဒီတွားမလို့တော့လဲကိုကြီးတို့လဲထားခဲ့မှာစိတ်မချနဲ့ပြီးတော့ကိုကြီးဟမ်အညာတော့အဲ့ရမ်းမှာတောက်ဟုတ်တယ်လေကိုကြီးကျွန်တော်တင်းတို့ထားကြည့်တော့ကိုကြီးအခန်းထဲမှာမတွေ့ရနဲ့ ကျွန်တော်အဲကနေစင်းသွားချိန်မှာကိုကြီးချန်ထဲမှာမူလေးနဲ့တွေ့လို့ကျွန်တော်ဒီတိကျအောင်မင်းဆွဲခေါ်လာခဲ့ရတာကိုကြီးရဲ့။ငါချန်ထဲမှာမူလေးနဲ့ဟုတ်လား။ဟုတ်တယ်ကိုကြီး။ကိုကြီးညပါပြစ်တာလေ။မှတ်မိသေးလား။အညာအဲကနေမှာတောင်းနေတာ။တောင်းနေနေက တော့သားတွေထွက်လာပြီးတော့အခက်ချောင်းစိုးစိုးစီးလောင်းပြီးမီးရှို့လိုက်တာ။ဗျာ။အဲ့ဒီကတော့ကိုကြီးမီးရှို့လိုက်ရဲ့ဟဲ့လား။အာ။အဲ့ဒီကမီးလောင်တာကထိုင်ကြည့်နေပြီးတော့။ဘာဆက်ဖြစ်သွားလဲမသိဘူး။ငါအဲ့နောက်ပိုင်းမှမမီးဖြစ်နေ။အာ။ဒါမဲ့ အဲ့ကိတာတော့ဘာမှပြတော့ကိုကြီးအာမင်းရမယ်။ဘာပြည့်စုံရှိမီးလောင်တဲ့ကိစ္စယူပါ။အဲ့ကိတာမီးလောင်တာကထိုင်ကြည့်နေ။မဟုတ်ဘူးကိုကြီး။အဲ့ကိတာဘာမှမဖြစ်တာ။မယုံတာဝင်။တကယ်ကိုကြီးဟိုကကြည့်လိုက်ပါ။မှောင်ပါ။